နျူကလ িয়ার ရေးနဲ့ပတ်သက်ပြီးအမေရိကန်စစ်မြေရရှိသူရဲ့သဘောထားမှတ်ချက်များကြောင့်မြောက်ကိုရီးယားဘက်မိမိတို့မူဝါဒအပြောင်းအလဲမရှိကြောင်းအမေရိကန်ဆိုရကအော်တိုဘာလ28ရက်နေ့တွင်တင်ထုတ်ပြန်ခဲ့ပါသည်။ဝါရှင်တန်ကပျောင်ရန်ဆိုရကိုလက်နက်ထိမ်းချုပ်ရေးဆွေးနွေးပွဲများမှာပါဝင်စေလိုတဲ့ဆန္ဒရှိကြောင်းအမေရိကန်စစ်မြေရရှိသူရဲ့သဘောထားမှတ်ချက်ကိုအထက်ပါတိုင်းထပ်မံရှင်းလင်းပြီးတင်ထုတ်ပြန်ခဲ့ခြင်းဖြစ်ပါသည်။မြောက်ကိုရီးယားကိုနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့နိုင်ငံအဖြစ်အသိမှတ်ပြုရေးမှာပျောင်ရန်ဆိုရလိုလားနေတဲ့အရာဖြစ်ပြီးအဆိုပါဆွေးနွေးမှုပေါပေါက်ဆယ်ဖို့ကြိုတင်ပြင်ဆင်ခြင်းဖြစ်နိုင်ကြောင်းစီရေးကျွမ်းကျင်သူတို့ကကောက်ချက်ချခဲ့ကြပါတယ်။ထို့တော့မြောက်ကိုရီးယားနျူကလ িয়ার စီစဉ်ဟာတရားမဝင်ကြောင်းကုလသမဂ္ဂပိတ်ဆို့အရေးယူမှုအောက်တွင်သာရှိတဲ့ကြောင်းဝါရှင်တန်ကစောတကတက်ခဲ့ဒီမှာကြံမြင့်ခဲ့ပြီးဖြစ်ပါတယ်။အမေရိကန်နိုင်ငံကြ ాయి ဝန်ကြီးဌာနမှလက်နက်ထိမ်းချုပ်ရေးဆိုင်ရာအတွင်းဝန်ဘွန်နီချန်ကင်ကအော်တိုဘာလ28ရက်နေ့တွင်ဝါရှင်တန်မှာကျင်းပတဲ့နျူကလ িয়ার ကွန်ဖရင့်မှာမြောက်ကိုရီးယားလက်နက်ထိမ်းချုပ်ရေးကိုဆွေးနွေးစရာပြဿနာတွေအဖြစ်ရှုတ်မြင်တဲ့ကြောင်းတဝါဒမှတ်ချက်ပေးခဲ့ပါတယ်။ကျွန်တော်တို့နဲ့ဇပွဲဝိုင်းမှာထိုင်ပြီးစကားဆမြည်ပြောချင်တဲ့နိုင်ငံနှစ်နိုင်ငံရှိတယ်ဆိုရင်လက်နက်ထိမ်းချုပ်ရေးရွေးချယ်စရာတခုဖြစ်လာမှာပါလို့သူကတဝါဒမှတ်ချက်ပေးခဲ့ပါတယ်။နျူကလ িয়ার လက်နက်ထိန်းချုပ်ရုံနဲ့မကဘဲအန်လျင်လျှောက်ချရေးတမန်ရိုးကြလက်နက်ထိန်းချုပ်ရေးတဘောလူစာချုပ်တွေချုပ်ဆိုနိုင်ရေးတို့လည်းကျုံးဝင်ပါတယ်လို့သူကဆက်လက်ပြောကြားခဲ့ပါတယ်။သူတို့နဲ့စကားပြောဖို့စဉ်နှင်းရှိတယ်ဆိုတာမြောက်ကိုရီးယားကိုမိမိတို့ရှင်းရှင်းလင်းလင်းပြောထားပြီးပါပြီ။မိမိတို့ကြိုတင်သတ်မှတ်ထားတဲ့အခြေအနေတွေမရှိပါဘူးလို့မြောက်ကိုရီးယားနိုင်ငံရဲ့တရားဝင်အမိကိုရင်းညွှန်းတုံ့နှံပြီးဘွန်နီချန်ကဲကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားဟာ2018ခုနှစ်နောက်ပိုင်းပထမအဆုံးချိန်နျူကလ িয়ার ဘုံးစမ်းတိုက်ပြန်လည်စတင်တော့မှာကိုအမေရိကန်နဲ့သူရဲ့မဟာမိတ်များကစိုးရိမ်နေကြပါတယ်။ဒါပဲလာမယ့်လအစောပိုင်းအမေရိကန်ရွေးကောက်ဝယ်ရမတိုင်ခင်ဘိုင်ဒန်အစိုးရတော့မလိုလားအပ်စရာအရေးကိစ္စတခုလည်းဖြစ်ပါတယ်။နျူကလ িয়ার ဆွေးနွေးပွဲကိုပြန်လည်ဝင်ရောက်ရန်အတွက်အမေရိကန်ရဲ့တောင်းဆိုချက်ကိုမြောက်ကိုရီးယားကပယ်ချခဲ့ပြီလည်းဖြစ်ပါတယ်။